အသက်ရွယ်ရလာတော့မူးလာရှာလာခေါင်းနေတအားမူးလာတယ်ဟုတ်ကဲ့ငါနားမဖြစ်မဲဆိုတော့နားတော့ရှာလာ ဟုတ်ကဲ့ အခုတော့ तू TV ကနေကြည့်ပြီးတော့မနေနိုင်ဘူး ဟုတ်ကဲ့ तू နည်းနည်းပြန်ပြီးတော့ပြိတ္တကူခါတော့ပြည့်ခင်လာလို့ ဟာကောင်းရဗျာသူတွေ့ရခဲ့တယ်နိုင်ငံခြားမှာနေနှစ်ပေါင်းများစွာနေတာနော်ဒီပွဲမလို့သူပြန်လာတာပေါ့ဗျာ ဟုတ်ကဲ့ ဟုတ်ကဲ့ကျမရဲ့ချင်းတွေကတွေးနေတိုးလို့ပြန်သွားတာပါ မှန်ပါတယ် နော်နောက်ပြီးတော့ကျွန်တော်စကားလေးအဆထားရှိတယ်ကျွန်တော်ဒီညီကိုရင်းနဲ့အားလုံးနှစ်ပါးကိုပိတ်ပေးပါမယ်လို့ပြောပြီးကျွန်တော်မေ့ပြီးတော့တွေးတိုးလို့ပြန်သွားတာ မှန်ပါတယ် ဟုတ်ပြန်လာတာပါ ဟုတ်ကဲ့ နော် မှန်ပါတယ် ကျေးဇူးတင်ပါတယ် မှန်ပါတယ် သိမ့်လိုက်တော့ကျွန်တော်နှစ်ပေါင်း25နှစ်အတွင်းမှာကျွန်တော်ညီအကိုရင်းနဲ့ မှန်ပါ တွေးဖို့ကျွန်တော်အဖေး ဟုတ်ကဲ့ ရွှေမန်းတင်မောင် မှန်ပါတယ် ဒီ80ကိုကျက်သီးရှိမင်္ဂလာရှိလေးနဲ့ပြန်ပေးကြလို့ကျွန်တော်တွေးတိုးတဲ့ကြားထဲကျွန်တော်ပြန်လာတာ ဟုတ်ကဲ့ မိုင်းခွန်းပါ မှန်ပါတယ် နော် ဟုတ်ကဲ့ပါခင်ဗျာ အောင်ပါပြီလို့ မှန်ပါခင်ဗျာ ဟုတ်ပါဗျာ ကိုချိုင်း ကို ကို က ချို တော င်း င်းဝန်တစ်ခုကိုအမတန်မှလေးစားရှာပါလေ မှန်ပါတယ်ခင်ဗျာ သူပြောရမယ်တောင်းဝန်ကို तू လစ်လူကျူတယ်လို့သူစိတ်ထဲမှာထင်သွားရှာဝင်ရတယ် မှန်ပါဗျာ အဲကြောင့်ရောက်အောင်လာပြီးစကမ်းမွေးယူလာသိမ်းတာပါ ဟုတ်ကဲ့ အောင်တင်အောင်နမီယူကြရအောင်လို့တားလိုက်ကဲ ကဲအားလုံးရဲ့ အောင်စီအောင်စီ အောင်စီအောင်စီ အောင်တော့ကပဲဝဲအောင်စီအောင်ကြောက်အောင်မောင်းစုချွေအောင်နမိတ်ထွန်မီဤကျုံးစဘူးမြေအောင်မပေးလို့အောင်တေးလို့ဝဲအောင်ကြပါစေအောင်ရစေဟုအောင်ချင်းထလို့အောင်တချင်းဆိုနေအောင်မြင်သူတွေကျွန်တော်ကျေးဇူးရှင်ကြီးများအောင်မြင်သူတွေမုခတိုင်ကြိုက်လက်ခအောင်စေအောင်တင်ကြပါလေနော်မုခတိုင်ကြိုက်လက်ခအောင်စေတော့ ကျက်တယ်မင်္ဂလာရှိပါခင်ဗျာ အောင်ပါစေ အောင်ပါစေ စေတော့မတွေ့ သပြေနုခဝေရွှေချမ်းမောင်လို့တောင်းစုပန်းချေဘာလေးအမိပြုဘုရားလာချမ်းသာဆန္ဒအောင်ကြပါစေအောင်ကြပါစေစေနုချေသပြေနုခဝေရွှေချမ်းမောင်လို့တောင်းစုပန်းချေဘာလေး